ချစ်ခင်လေးစားပါတော့ရပီသူကြီးကွန်မန်မများအားလုံးပဲမင်္ဂလာပါခင်ဗျာရပီသူများခင်ဗျာဒီကနေ့တင်ဆက်ပေးမှာကတော့ဟာရီယာကားကိုပြန်ပေးဆွဲခဲ့တယ်ဟုဆိုကရုပ်ရှင်တွေဗီဒီယိုတောဆောင်နေမြာမုဂိတိုင်းဒေတာကြီးတပင်ကောင်းစီမှာတရားဆွဲဆိုရန်ပြင်ဆင်နေဆိုသည့် Tomorrow Channel ပါတင်နေပတ်သက်၍ကာယကံရှင်များပြကြတဲ့တောဆောင်နေမြင်မုဂိတိုင်းဒေတာကြီးတပင်ကောင်းစီတွေ့ရမှုကွန်မင်ကတ်ကိုတော့မှအဖြစ်မှန်ကိုရှင်းလင်းပြောကြသည့်ဇာနယ်စင်းရှင်းလင်းပွဲပဲဖြစ်ပါလိမ့်အခါနာကိုတော့ရုပ်ရှင်တောဆောင်နေမြင်မူကေတိုင်းဒေတာကြီးတပင်ကောင်းစီတွေ့ရမှုကွန်မင်ခံကိုဒရိုက်တာမီဘွာဒရိုက်တာမောင်မျိုးမင်းရင်တွေဖြင့်ရုပ်ရှင်တောဆောင်တော်နဲ့ဆန်းဦးမုံမင်းစိန်ဘန်ဗီဒီယိုထုတ်လို့ရမှာတော်ပရမ်များခေကာနဲ့ဖိတ်ကြားထားတဲ့ဇာနယ်စင်းမီဒီယာများတက်ရောက်ခဲ့ကြပါတယ်အခမ်းအနားအစားမှာတော့ပရမဦးစွာဒရိုက်တာမောင်မျိုးမင်းရင်တွေဖြစ်ကအနိပညာသမားဆိုတာကောလာဟာလာနဲ့မကင်းပါဘူးဖြစ်ပေါ်လာတဲ့ကောလာဟာလာကိုအမှန်တရားကိုမျက်နှာစွာနဲ့ယခုကဲ့သို့ရှင်းလင်းခြင်းပဲဖြစ်တယ်လို့ဖွဲ့ပြီးလောက်ရခြင်းနဲ့ပတ်သက်၍ရှင်းလင်းပြောကြားခဲ့ပါတယ်။အရီနာမှာတော့မူကေတိုင်းဒေတာကြီးသဘင်ကောင်းစီတွေ့ရမှုကွန်မင်းခန့်ကိုမှလည်းချန်နယ်တိုင်းမှဖုံးဆက်မေးမြန်းခဲ့တာမှမင်းမဲ့တရားဆက်ဆိုမြင်ဦးတော်စကားမျိုးပြောဆိုခြင်းမရှိဘဲအဖြစ်မှန်ကိုသာရှင်းလင်းပြခဲ့ခြင်းသာဖြစ်ကြောင်းပြောကြားကဖြစ်စဉ်အစအဆုံးကိုလည်းရှင်းလင်းပြောကြားခဲ့ပါတယ်။ဒါကအရေးပေါ်ဆုံးဆက်သွားပြီ။ဆက်ပြောခြင်းမရှိလို့ရှိရင်ချန်တယ်မှာစော်ပြီးပြောကြရအောင်လို့ကျွန်တော်တရားဆိုင်တယ်အဲ့ဒါမြောက်ပြင်းတယ်။ဘယ်လိုလဲ။ပြင်းပါတယ်ပုံမှာတော့ကျွန်တော်တို့ဒီမင်းခန့်ကိုမှပြောဆိုတဲ့စကားလေးရတော့ကျွန်တော်ဒီ Facebook မှာဆက်မနေမှာဒီသတင်းတက်လာလို့ဆိုပြီးတော့ဟို request တက်ပါတယ်လို့ကျွန်တော်ပြန်ပြီးတော့ဒါတော့မဖော်ပြတဲ့မဟုတ်ကျွန်တော်တို့က personally ပါနေတဲ့အတွက်ကျွန်တော်တို့ချင်းပြင်းလို့ချင်းပြီးသားမှာပါလို့ပထမတစ်ခါကျွန်တော်အဲ့လိုပြောပါတယ်မဟုတ်ပါဘူးလေကျွန်တော်တို့ကဖြစ်စဉ်လေးမှန်မှန်သိချင်လို့မလို့မိတာပါလားကျွန်တော်ကကျွန်တော်ပြင်းတယ်လို့ပဲရှင်းပြတယ်လို့ပဲကျွန်တော်ဖြစ်စဉ်လေးကိုတော့အသေးစိတ်ပေါ့နော်ဒီပွင့်ကားတဲ့အစီအစအပြီးတော့မိုးရွာတာတွေရောတောင်းတလန့်ဆိုးတာတွေရောအကုန်လုံးကိုကျွန်တော်ဒီစားလေးလေးပတ်လေးအောင်ရှင်းပြလိုက်ပါတယ်။အဲ့ထက်မှလည်းတချို့တဝက်ကတော့များကျွန်တော်ပြောတာတွေအများကြီးပါပါတယ်။ဒါပေမဲ့မပါတာကတော့လည်းပြောတော့တရားဆက်စုပြင်ဆင်လို့ဘာလို့ကတော့ကျွန်တော်ကတော့ဒီဘာလို့မပြောမိပေါ့။တိုင်းဒေသကြီးတွေများချင်းများအစည်းအဝေးတွေနဲ့ကြတော့လေကျွန်တော်အသင်းအဖွဲ့တစ်ခုချမ်းမှာဒီစီယုံးရေးပြပြစီမဲ့လိစားပြလို့ကျွန်တော်အသင်းအဖွဲ့လည်းတုံးချလို့မရဘူးလေ။အဲဆိုကျွန်တော်ရဲ့ပုံကိုယ်ရေးလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ဒီရာမှာဒီတပင်းအစည်းအရုံးဆိုတဲ့ကောင်းစဉ်ကိုတက်ပြီးတော့ဖြည့်ရှင်းလို့မရအောင်ကျွန်တော်ကားမှာတော့ကျွန်တော်ကတပင်းညာချင်းများအစည်းအရုံးစာလက်တက်တာဆိုတော့ကျွန်တော်အဲ့ဒါပြောထားတယ်။ဒါသူမြေထဲမှာလည်းပါတယ်။အဲ့ဒီခါကိုဒီကိုနေမင်းတို့ပြန်ပြေးဆွဲတယ်လူရက်တယ်လို့နေပြီးတော့ဒီအကြောင်းသူတွေပါသွားတယ်ဆိုတဲ့ကိစ္စမှာတော့ Facebook မှာပဲပါတာဖြစ်ပါလိမ့်မယ်။ကျွန်တော်ကတော့ဒီဟာနဲ့ပတ်သက်ပြီးတော့အတိအကျမှပြောထားမှာရှိော်ကျွန်တော်လည်းမမြင်တော့မြင်ဘူးလေ။ကျွန်တော်တော့စဖြစ်ကြတယ်မတုံလို့ပါဘူး။မတုံလို့ပါဆိုတာဘာလို့ဆိုတော့ကျွန်တော်တို့ကတပွဲတည်းမဟုတ်ဘူးလေ။ကိုနေမင်းနဲ့ကျွန်တော်နေလုပ်ငန်းတော့မှအများကြီးပဲ။ဆိုတော့ဟိုစတွေ့တဲ့ပွဲဖြစ်တဲ့အတွက်ဟိုသူ့စိတ်ထဲမှာလည်းကျွန်တော်အကြောင်းမသိလို့ဟိုတခုတွေ့တော့ကြာရှိသလိုကျွန်တော်စိတ်ထဲမှာလည်းသူ့အကြောင်းမသိတဲ့အတွက်တွေ့တော့ရှိမှာဒါပေမဲ့ခုလိုမျိုးတွေ့ဆင်ဆွေးနွေးပြီးတော့ရတဲ့သဘောတရားသိတဲ့အခါမှာတခက်ကူမိသားစုလိုလည်းဖြစ်သွားပါတယ်နောက်တစ်ခါကျတော့ဟိုအရင်လည်းအားနာမိတယ်ပေါ့နော်အဒီစနေနဲ့ပတ်သက်ပြီးတော့ကျွန်တော်ကလည်းဖြင်းမိသွားတာဟုတ်ဖြင်းမိရဆိုတော့အကြောင်းကတခုမေးရတော့ကျွန်တော်ဟုတ်လားမဟုတ်ဘူးလားဆိုတော့ဒီလိုလေးတော့ရှိရပြောပြမိတယ်ပေါ့နော်ပြောပြမိတယ်ပေါ့သူတို့ကလည်းကျွန်တော်ကခိုင်ခိုင်ချင်ချင်ဖြည့်တယ်ဆိုပြီးတော့ရှိလိုက်မှာပါပဲအဲ့တော့အဲ့မှာနည်းနည်းခက်ခဲလေးများပါတာပေါ့နော်ဆက်လက်ပြီးတော့တရားဆောင်နေမင်းမှလည်းဖော်ပြပါတဲ့တင်းနဲ့ပတ်သက်၍လုံးဝမှန်ကန်ခြင်းမရှိပါကြောင်းနဲ့ဖြစ်စဉ်တွေတကွာရှင်းလင်းပြောကြားခဲ့ပါတယ်ဒီကနေ့မှရှိရတာဒီကြီးကဘောမနာရှင်နေကျွန်တော်ကပြင်ပြလွှဲမှားပြီးတော့ဒီတင်းနဲ့ကျွန်တော်စတွေ့တဲ့အချိန်တော့ဩဒီလိုတင်းတစ်ခုဖြစ်လာတယ်ပေါ့နော်ဒါပေမဲ့ဒီဟာရုံနိုင်ကြရလည်းမရှိတလို့ဖတ်တဲ့သူတိုင်းလည်းရည်ကြမယ်လို့ကျွန်တော်တွေးလိုက်ပြီးတွေးလိုက်ပြီးတော့အော်ဒါတို့ကတို့ပြည်သက်ကကို့အပိတဲ့ပြည်သက်လည်းတိမှာပါပတ်ဝန်းကျင်လည်းတိမှာပါဆိုကျွန်တော်ထင်ခဲ့ပြီးဒါပေမဲ့နောက်ရက်တွေမှာကြားရတဲ့တည်ရင်ရကြတော့ဟိုကျွန်တော်ပုံမှာအထင်မြင်လွဲမစရာတွေဖြစ်လာတယ်လို့တချို့ယူသားတဲ့ပြည်သက်တွေရဲ့စိတ်ထဲမှာလည်းတမျိုးတူရေးစရာတွေပေါ်လာတယ်ဗျအဲဒီတော့ကြောင့်တရားကြီးမမှန်ဘူးမဟုတ်ဘူးဆိုတဲ့အကြောင်းတရားတစ်ခုကိုကျွန်တော်အပိတဲ့ပြည်သက်တွေသိစေချင်တဲ့ဆန္ဒတစ်ခုနဲ့ဒီပွဲလေးကိုပြုလုပ်တော့ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်အပိတဲ့ပြည်သက်တွေအကောင်းဆုံးကမင်းသားတယောက်လို့ကျွန်တော်အားပေးကြတာမဟုတ်ဘူးပြ။သူတို့ရဲ့မိသားစုသူတို့ရဲ့သားသူတို့ရဲ့ညီသူတို့ရဲ့ကိုအဲ့လိုစိတ်မျိုးနဲ့အားပေးကြတာဖြစ်တဲ့အတွက်အဲ့စိတ်အခြေအနေလေးကိုပျောက်ဆုံးသွားမှဆိုရင်ပါပြ။နောက်တစ်ခုကဒီလိုပွဲမျိုးကျွန်တော်သွားဆိုရတဲ့ရည်ရွယ်ချက်ကလည်းခုနငွေကြေးဆိုတဲ့အခြေအနေဘာတစ်ခုမှမရှိဘူးဆိုတော့ဟိုစာနေစင်းတိုင်းဝိုင်းရောမီဒီယာတိုင်းဝိုင်းရောကျွန်တော်ဒီပြည်ဆိုင်ရာရုပ်ရှင်တိုင်းဝိုင်းရောသိကြပါမယ်။အဓိကကျွန်တော်ပြည်သက်တွေခုနဝေးလံနဲ့အနေရရန်များပြီးတော့တောင်ပေါ်ဒေသကားတော့မှာကျွန်တော်တော်တော်မောင်းရတယ်ဗျအဲ့ရှိမှလည်းအဲ့တောင်၆ောက်ကနေပြီးတော့ကျွန်တော်ရှိရင်ပြုတ်ကြသွားတယ်ကားစီးလည်းတွေ့ရဗျအဲ့ဆိုလူ၆ောက်လောက်တော့ပါသွားတယ်အဲ့လိုအခြေအနေမျိုးတော့မှတဆုံဆံများသွားရရွေချက်တည်ခုနကကျွန်တော်အားပေးတဲ့ပြည်သက်တွေသူတွေဘဝနေထိုင်မှုအခြေအနေတော့မှမင်းရုံးကန်နေရရိုးသားတဲ့ဒီလူတွေက
သူတို့ရဲ့ရင်ထဲမှာကျွန်တော်နေရာတစ်ခုအနေနဲ့အားပေးကြတယ်အချိန်တစ်ခုအနေနဲ့လည်းပေးပြီးတော့ကြည့်ကြတယ်တစ်ခုတည်းအနေနဲ့လည်းရှိကြတဲ့စိတ်တစ်ခုကိုကျွန်တော်နိုင်တဲ့လောက်ဆွမ်းတဲ့လောက်ကျေးဇူးတုပ်ပြန်တဲ့အနေနဲ့ဒီလိုတစ်ချင်းဆိုတဲ့ကိစ္စကိုကျွန်တော်လက်ခံပြခဲ့ရတာအဲ့လိုမျိုးလက်ခံပြခဲ့ပြီးတော့လည်းတကယ်လည်းသွားဆိုတယ်သွားဆိုတဲ့စီမှာလည်းဒီတက်ကလည်းဟိုကျွန်တော်တင်တာတွေကိုပို့ပြီးတော့အားပေးတယ်ဟိုသူတို့ရဲ့ယူသားမှုသူတို့ရဲ့အားပေးမှုကကျွန်တော်မျှော်လင့်ထားတဲ့ပို့ပြီးတော့ပို့ရတာတချို့မကူမှဆိုလို့ရှိရင်အဲ့လိုမျိုးဒီသူတို့အရင်စူတယ်လို့မြင်ပြီးတော့လုံတင်းတို့ဘာလို့ထိုင်ရတဲ့ခါမှာကောင်းကွယ်ဝါးပေးတဲ့တယောက်ရှိရပြန်။နိုင်ပြီးတဲ့ပြောတဲ့စကားဆိုအခုချိန်ကျွန်တော်နားလည်းမထောက်ဘူး။ဒီရရကိုလည်းဘာမှဖြစ်ဘူးတဲ့။အခုတက်ပုံလေးတပုံရလို့ရှိရင်ကျွန်တော်ချိန်နေပြီဆိုတော့သူခန္ဓာကိုယ်မှာရှိရဒီလိုမျိုးတူရဖြာထွက်နေတဲ့လူတယောက်ကတော့မှဒီဘာမှမဟုတ်တော့ကျွန်တော်တက်ပုံလေးတပုံရတာတော့မှသူတော်ချိန်နေတယ်ဗျ။အဲ့လိုဆိုတဲ့အခါကျတော့ကျွန်တော်ခုနငွေရေးကြေးဆိုတာလည်းပို့ပြီးတော့ဝေးတဲ့နေရာပို့ပြီးတော့ခေါင်ခိုက်တဲ့နေရာကိုကျွန်တော်တော့ဆုံးဖြတ်လိုက်တယ်။ဆောင်ရလာပြီးတော့အဲ့ခီးကြီးကိုလည်းကျွန်တော်တွားပြခဲ့။တွားပြတဲ့နေရာမှာလည်းတကယ်လေးပြည့်တဲ့အပိရယ်။နောက်အပိသက်တင်နေလည်းကျွန်တော်နိုင်တော့ပေါ့အချိန်ရသလောက်တပုံတွေတွေ့ရိုက်တယ်။နောက်သူတို့ရဲ့အကြောင်းအရာလေးကိုကျွန်တော်မေးပြတယ်။သူတို့ရဲ့ဟိုဒီအဆင်မပြေတဲ့ဘဝနေထိုင်မှုသူတို့ရဲ့ဟိုတော်လန့်စတဲ့မှုအစားအသောက်ပိုင်းကဘဝရည်ဒီမှာအကုန်လုံးကျွန်တော်မေးပြခဲ့တော့ဒီရဲ့အကြောင်းအရာအတိုင်းကိုပြန်လှမ်းရင်တော့အကုန်လုံးချုပ်ကုန်မှာဆိုလို့ပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်စနေစဉ်ပြောတဲ့ပင်ကျွန်တော်ရုပ်ရှင်ပေါ့အဲ့ဒီအားလုံးကမိသားစုဆိုရဲအဖေမေဆိုရဲဒီအမှုပညာလုပ်ငန်းစုတစ်ခုတည်းကနေတည်ရှိနေတယ်မိသားစုတွေကအဲ့တော့ဘာမှမဟုတ်တဲ့အကြောင်းအရာတစ်ခုနဲ့ဟိုရှုပ်ချက်ခတ်ပြီးတော့အချင်းချင်းတွဲပွဲမှာကိစ္စမျိုးဖြစ်မှကြောက်တဲ့အတွက်ကျွန်တော်ဒီကိစ္စကိုထပ်ပြီးတော့အကြေကြေမချေတော့တော့အဲ့တော့ကျွန်တော်ဒီလိုလူမျိုးမဟုတ်ဘူးဒီလိုလူမျိုးမလုပ်ဘူးကျွန်တော်ပရိုက်တာလုပ်တယ်လုပ်တယ်ဆိုတော့ကျွန်တော်ရဲ့ဇကားတွေရောကျွန်တော်ရဲ့ရှေ့ရအကြောင်းတရားတွေရောအကုန်လုံးကြည့်ရင်ကျွန်တော်ပြည်သက်ကသိတယ်လို့နာမိုင်းတိုက်ခံလဲရပြည်သက်ရဲ့စိတ်ကိုအမှန်တိုင်းပြင်ပြီးလေကျွန်တော်စန္ဒနဲ့ဒီစန္ဒစင်းလေးပေါ်လောက်တဲ့တော့ပါအင်းကူဒီပုံငလေးမျိုးရဲ့အဲဒီနောက်မှာတော့စန္ဒစင်းမီဒီယာများကိုစားဆရာဦးအောင်ရှောင်းဝိုင်းဘောင်မျိုးကြောင်နဲ့ကောင်းနေဦးမျိုးမျိုးတို့မှာတရင်နဲ့ပတ်သက်ပြီးတုံးတက်ပြကမိကိုများလည်းမင်းမြန်ခဲ့ကြပြီးမင်းမြန်တမျှကိုလည်းတျောဆောင်နေမင်းမှပြန်လဲပြေးကြခဲ့ကခန္ဓာကိုရုပ်သိမ်းခဲ့ပါတယ်ခင်ဗျာရပြီတို့များခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးကြတာဆိုရင်တော့ Tomorrow Channel ပါတရင်နဲ့ပတ်သက်၍ကာယကံရှင်များပြကြတဲ့တရုတ်ဆောင်နေမင်းနဲ့ဘူဂိတိုင်းဒေတာကြီးတပင်ကောင်းစီတွင်ရမှုကွန်မင်းခတ်ကိုတို့မှအဖြစ်မှန်ကိုရှင်းလင်းပြောကြတဲ့ဇာနယ်ဇင်းရှင်းလင်းဘက်ကိုတင်ဆက်ပေးကြတာဖြစ်ပါတယ်ကြည့်ရှုနေကြတဲ့ရပြီတို့များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ